ခုတစ်ခါကျွန်တော်တို့သွားမယ့်အကြောင်းအရာက SSH SSH ရဲ့ share secure share ပေါ့နော်လုံခြုံတဲ့ share လေးပေါ့သူ့ကို server စီကို remote login ဝင်ဖို့ရဲ့ file နဲ့ transfer လုပ်ဖို့ရဲ့အဲ့ဒီနှစ်ခုအတွက်ကျွန်တော်တို့သုံးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် CentOS နဲ့ Ubuntu machine နှစ်ခုရှိတယ်အဲ့တော့ကျွန်တော်က CentOS ကို server နေရာမှာထားမယ်။ Ubuntu ကို client နေရာမှာထားမယ်။အဲ့တော့ server ရဲ့ IP ကိုကျွန်တော်စစ်ကြည့်မယ်။ဒီတော့ CentOS ကိုသွားမယ်။ show rod root IP ကိုစစ်မယ်။ ifconfig config အဲ့တော့ပထမ network cat emb0s3 က10.0.2.15 DIP ကဘယ်ဟာကြာလာလဲဆိုတော့ကျွန်တော်မြားလေးရဲ့တော့ Wi-Fi နဲ့ဒီ Wi-Fi hotspot လေးရဲ့ကြာလာပါတော့ဒုတိယကက် EMB0H ဒီကောင်ကိုကျွန်တော်တို့က server IP ဖြစ်သုံးမယ် 192.168.101 ဟုတ်ပြီဒီ IP ကိုကျွန်တော်တို့က server ရဲ့ IP ဖြစ်သုံးမယ်အဲ့တော့ SSH service က Linux distro တော်တော်များများမှာ default ဖြစ်ပါလာပြီးသား run နေလားမ run နေဘူးလားဆိုတာကိုကျွန်တော်တို့စစ်ကြည့်မယ်Here, clear. SYSTEMCTL STATU status SSHT. The girl Ubuntu was so in team Teau SSH with Tea. Who are sent was raw D Tapia. That's so in active running. Running. Piantome. Kibo boat to kill name. Quit. Here, clear. Here, clear. Tomorrow, young Lanjama.လူရဲ့ home directory ထဲကိုရောက်မယ် ls နဲ့ကြည့်မယ်ကျွန်တော်ဒီနေရာမှာ centos ဆိုတဲ့ file လေးကို torch command နဲ့ create လုပ်ထားတယ်ဟုတ်အဲ့တော့ server ကို minimize လုပ်လိုက်မယ်မှာ centos เนาะဒီနေရာမှာ server ကို minimize လုပ်မယ် client ဖြစ်တဲ့ ubuntu ကိုဖွင့်မယ် show rod root cria သူမှလည်းSSH server run နေတာမှ run နေလို့ဆစ်ကြည့်မယ် SYSTEMCTL STATU status SSH active running ပေါ့နော် okay CRE ya clear အဲ့တော့ဝင်မယ် server စီကိုဝင်မယ်အရန်ကိုလွယ်ကူရွှေ့ရှင်းပါတယ်နော်သုံးရမယ့် command က SSH ပြီးရင်ဟိုဘက်က user name ROD root ပြီးရင် @ server ရဲ့ IP 192.168.5.101 minus p p ya port number ပေါ့နော် 22 port number ဆိုတာဘာနဲ့တူလဲဆိုတော့အိမ်နံပါတ်နဲ့တူတယ်ရက်ကွက်ကတခုလဲအိမ်တွေကအများကြီးကုလိုချင်တဲ့အိမ်ကိုရောက်ဖို့အိမ်နံပါတ်နဲ့သွားရတယ်အဲ့လိုပဲ server ကတလုံးနဲ့ service တွေကအများကြီးကုလိုချင်တဲ့ service ကြီးရောက်ဖို့ port number နဲ့သွားရတယ်ပေါ့နော်အဲ့တော့ enter ရှင်းဆက်မလားမဆက်ဘူးလား yes or no မေးရင် yes yesEnter. Password down there. Hubaka Sava, Ruka, and password bona. Tabby die. Tasu Genoro, Hubas Sava, Leo, Shaldori, last login bona. Ruka, and Hubas Sava, Ruka, and Honda entry, Leo, Shaldori bona, be routine at the die. LS. Tasu in Sava Boga find you, Genoro, Mini Yavi bona.Okay. ဒီမှာဆိုရင်ဒါ Ubuntu machine เนาะ Ubuntu machine ကို minimize လုပ်မယ်. Sorry minimize မလုပ်ဘူး. Now find the file စောက်ကြည့်လိုက်မယ်. touch touch hello hello. ls ဒါဆိုရင်ဟိုဘက် server ထဲမှာ fileတဖိုင်းထပ်တိုးသွားပြီပေါ့နော်အဲ့တော့ Ubuntu ကို minimize လုပ်မယ် CentOS ကို show ls ဒါဆိုရင် server မှာ find the file တိုးသွားပြီပေါ့နော်အဲ့တော့ server ကို minimize ပြန်လုပ်မယ် client ဖြစ်တဲ့ Ubuntu ကိုပြန်ဖွင့်မယ် show အဲ့တော့ SSH နဲ့ simple login ဝင်တဲ့အကြောင်းကတော့ဒီလောက်ပါပဲကျွန်တော်တို့ပြန်ထွက်မယ်ဆိုရင်ဘယ် command သုံးလဲဆိုတော့ exit exit ဒါဆိုရင်log out ပြန်ဖြစ်သွားပြီ connection close ဖြစ်သွားပြီပေါ့နော်အဲ့တော့ဒီ
ဒီကျူရီရဲလေးကိုဒီကောင်းတဲ့တခန်းကြစီနောက်တခန်းကြလို့ရှင်ဒီ SSH ကိုမှနောက်တစ်မျိုးပေါ့နော်ကျွန်တော်ထပ်ပြပေးပါမယ်နော်